လူဆိုတာဆုံးမိလို့ရှိရင်စကားတပြောပြောနဲ့အချိန်ဖြုန်းရတယ်လေစကားတပြောပြောအရေးကြီးတဲ့စကားလားလို့ဆိုအရေးကြီးတဲ့စကားလည်းမဟုတ်ဘူးခုပြောဒီပြောနဲ့အချိန်ကုန်သွားတတ်ကြတယ်ဘာသာရာမလို့ခေါ်တယ်စကားပြောပေါ်ပြောပဲလိုက်ရှာပြီးတော့စကားလိုက်ပြောနေရတော့အဖြစ် လူနှစ်ယောက်ဆုံးပြီးလို့ရှိရင်တယောက်အကြောင်းပြောတာပဲလေခေါ်စစ်ဒီပြောတယ်လူတွေကတော့အံ့ဩစရာကောင်းတယ်နှစ်ယောက်ဆုံးပြီးလို့ပြောပြီဆိုရင်တတိယလူတယောက်အကြောင်းပဲပြောတယ်သူအကြောင်းလည်းမပြောဘူးကိုအကြောင်းလည်းမပြောဘူးဘသူအကြောင်းပြောတော့တတိယလူတယောက်အကြောင်းပြောတယ်အေးကိစ္စရှိလို့မိမိရဲ့စကားပြောဘက်ကထသွားလို့ရှိရင်ဘာလို့ကြံရတုံမေးလေးငော့ပြီး तू လဲတူတူပဲပေါ့ ဒီလိုတွေပြောလို့ရှိကြတယ်လူတွေကเนาะအဲ့ဒီလူတွေဖြစ်ကြတယ်ဘัตတာရာမဆိုတာအတင်းဖြင့်ပြောတာသိက္ခာသနာပါတယ်ပေါ့အတင်းဖြင့်ပြောပြီးအချိန်ကုန်နေမဲ့ပုဂ္ဂိုလ်တယောက်ဟာပညာရည်ဘက်ကတိုးတက်ဖို့ဆိုတာမရှိဘူးစီးပွားဘက်ကတိုးတက်ဖို့ဆိုတာမရှိဘူးကျမ်းမာရေးဘက်ကတိုးတက်လာဖို့ဆိုတာလည်းမရှိဘူးအရေးကြီးတဲ့အချိန်တွေတန်ဖိုးရှိတဲ့အချိန်တွေကိုဖြုန်းတီးပစ်နေရရောက်တယ်ပေါ
ဒီကနေ့ထားမယ်မြတ်စွာဘုရားစကားတပြောပြောနဲ့အချိန်ကုန်နေလို့ရှိရင်ကြီးပွားတုတ်တက်မှုရဲ့အဟံတာဖြစ်လိမ့်မယ်တဲ့